နီပြည်မာကတနေ့ကိုပေါ့နော်အနည်းဆုံးတိုက်ပွဲတစ်ခုသို့မဟုတ်9နေရာလောက်ပေါ့နော်အနေများဖြစ်ပေါ်တယ်တိတ်ခိုးပေါ့နော်ချောင်းပြည့်တဲ့တိုက်ပွဲငယ်ငယ်လေးကနေပြီးမှတချို့တော့မထင်မှတဲ့ပေါ့နော်ဒီစစ်ကြောင်းတွေပေါ်မှာဒီကာလာဆိုစစ်သားတွေကဒီစကားစားတွေကရိတ်ခါပို့တဲ့အတွက်ပေါ့နော်စစ်ကြောင်းဖြတ်တိုက်တဲ့ဟာတွေရောနောက်တချို့စကန်တိန်တဲ့တိုက်ပွဲတွေရောပေါ့နော်နေရာတိုင်းမှာရှိတယ်နေစာဖက်မှာဆိုရင်တချို့ကတာရုပ်လိုက်တဲ့အခြေအနေမျိုးပေါ့နော်ရှိပြီးမှတချို့တော့မြို့ကြီးတွေမှာတော့တာကမြို့ကြီးတွေကိုထိန်းချုပ်ပြီးမှမြို့တစ်မြို့နဲ့တစ်မြို့ကြားမှာဆက်သွယ်ထားတဲ့လမ်းတွေကိုပေါ့နော်ဒီဖြတ်တောက်တိုက်ခိုက်တဲ့အတွက်တိုက်ပွဲတွေကနေရာတိုင်းမှာဖြစ်ပေါ်နေတယ်ပေါ့နော်နိုဝင်ဘာလလောက်ကလေးကပေါ့နော်ဒီမိုးပြဲဖက်မှာကျွန်တော်တို့ခြေကုပ်နေရာတွေပေါ့နော်တချို့ကိုစပြီးမှထိုးစစ်ဆင်တဲ့အတွက်တိုက်ပွဲတွေပြင်းထန်ခဲ့တယ်ပေါ့နော်အဲ့ဒီနိုဝင်ဘာလကလေးကနောက်ဒီဇင်ဘာလထဲမှာဆိုရင်ကျွန်တော်တို့ကပြီးခဲ့တဲ့တလောကဒီမော့ဆိုမှာတိုက်ပွဲကြီးကျယ်ဖြစ်ခဲ့တယ်ကျွန်တော်တို့ဘက်ကလည်းအနိုင်ရခဲ့တဲ့ဟာတွေရှိတယ်ပေါ့နော်ဒါဒီပြီးခဲ့တဲ့တပတ်ပဲဒီမော့ဆိုနဲ့လိုက်ကောပေါ့နော်ဆက်တဲ့လမ်းမှာပဲစစ်ကောင်စီထပ်တက်လာပြီးမှအမှဖြစ်တိုက်ပွဲတွေဆက်ဖြစ်တယ်ဆိုတော့တိုက်ပွဲတွေကအရန်ကိုပြင်းထန်နေတယ်ဒီတိုက်ပွဲကြောင့်မလို့လဲလူထုတွေကတည်ကြရတော့ပေါ့နော်ဆိုပြီးခဲ့တဲ့နေ့ရက်တုန်းကဒီရွာထဲကပေါ့နော်နေနေတဲ့မိသားစုထဲကိုဒီလက်နေကြီးတွေပြည်လိုက်တဲ့အတွက်ရတတူပေါ့နော်တည်ဆုံးရတယ်ပေါ့နော်သူ့ရဲ့နှလုံးတက်ကိုလက်နေကြီးစမှန်ပြီးမှတည်ဆုံးသွားတဲ့အခြေအနေမျိုးဖြစ်တယ်ပေါ့နော်ဆိုတော့တိုက်ပွဲကကျွန်တော်တို့တခြားလုံးမှာတော့ဒါပြင်းထန်ခဲ့တယ်လို့ပြောရမယ်ပြီးတော့ဆောင်းရတီးနေရတီးဆိုရင်တော့ဒါတိုက်ပွဲပိုပြင်းထန်တဲ့အခြေအနေမျိုးဖြစ်ပါတယ်ခင်ဗျာဟုတ်ကျွန်တော်တို့ကဒီလက်ရှိပြည်နယ်နမိတ်တစ်လျှောက်လုံးမှာပေါ့နော်ပြည်နယ် area တစ်ခုလုံးကိုတော့အပိုင်း၃ပိုင်းခွဲထားတယ်ပထမတစ်ပိုင်းကတော့ကျွန်တော်တို့လုံးဝထိန်းချုပ်ထားတဲ့နေမြေအဲ့ဒါကတော့60ရာခိုင်နှုန်းအထက်မှာရှိတယ်လို့ကျွန်တော်တို့ကတော့ယုံကြည်တယ်ပြီးရင်တော့20ရာခိုင်နှုန်း25ရာခိုင်နှုန်းသောမြေတွေကတော့ရှစ်တန်းမြေပြင်မျိုးပေါ့နော်ဒါနှစ်ဖက်အများနဲ့ထိတိုက်တိုက်ပွဲတိုက်နေတဲ့နေရာဒါမှမဟုတ်လည်းဘယ်သူမှတတ်မဆွဲနိုင်တဲ့နေရာပေါ့နော်မိုင်းတွေနောက်ဒီချောင်းပြည့်တဲ့နေရာတွေပေါ့နော်အဲ့လိုရှိတယ်လူထုတွေမနေတော့ဘူးနောက်ဆုံးတနေရာတော့စစ်ကောင်စီတွေထိန်းချုပ်တဲ့နေမြေလို့ပြောရမှာပေါ့နော်ဒါမြို့တွင်ဒီလူထုတွေအများဆုံးနေတည်တဲ့နေရာတွေပေါ့နော်အဲ့ဒီနေရာတွေမှာကစစ်ကောင်စီရှိနေတယ်ပြီးတော့ဒီအုပ်ချုပ်ရေးသူတို့အုပ်ချုပ်ရေးအတိုင်းအတာလေးတစ်ခုပေါ့နော်သူတို့လုပ်နေတဲ့အခြေအနေမျိုးရှိတယ်ဆိုတော့ဒီလိုနေရာ3ခုခွဲလိုက်ချင်မှာကျွန်တော်တို့က60ရာခိုင်နှုန်းကျော်ထိန်းချုပ်ပြီးမှ25ရာခိုင်နှုန်းဒီစစ်မြေပြင်ဖြစ်တယ်15ရာခိုင်နှုန်းဒီစစ်ကောင်စီရဲ့ဒီဘယ်လိုကောင်းလဲထိန်းချုပ်တဲ့နေမြေဖြစ်ပေါ့နော်ဒါပြောလို့ရတယ်ဆိုတော့ဒါဒီမြေပုံချင်းတွေမျိုးပေါ်မှာမူတည်ပြီးမှဒါကျွန်တော်တို့ရဲ့အုပ်ချုပ်ရေးစစ်ကောင်စီရဲ့အုပ်ချုပ်ရေးဒါဒီနှစ်ဖက်ပေါ့နော်ဒီထိတိုက်တွေ့တဲ့ဟာတွေကိုကျွန်တော်တို့အဲ့လိုကဲဖြတ်လို့ရတယ်ကျွန်တော်တို့က majority ဒီ area ရဲ့အများစုကိုထိန်းချုပ်တယ်လို့လူထုတွေရဲ့နေထိုင်မှုအများစုဖြစ်တဲ့ဒီရက်ကြီးတွေမှာပေါ့နော်အများစုနေတယ်သွားလာနေတဲ့အခြေအနေမျိုးဖြစ်ပါတယ်ခင်ဗျဟုတ်ကျွန်တော်တို့အကြီးမားဆုံးအခက်အခဲကတော့ဒီလက်နက်ခဲယမ်းတွေပေါ့နော်ဒါကိုကျွန်တော်တို့ချူချန်ချွတ်တာပြီးမှပေါ့နော်ဒါစုဆောင်ရတော့ပေါ့ကျွန်တော်တို့မျှော်လင့်တာကလည်းအရေးတော်ပုံကိုအများဆုံးဖြတ်နိုင်ဖို့အတွက်ကတော့အကြီးမားဆုံးတိုက်ပွဲပေါ့နော်ဒီဆုံးဖြတ်တိုက်ပွဲတွေကိုကျွန်တော်တို့တိုက်ဖို့အတွက်ဒါပြင်ဆင်ရမယ့်အခြေအနေမျိုးဖြစ်တယ်အဲ့ဒီအတွက်ကိုကျွန်တော်တို့မှာစင်ခေါ်မှုတွေရှိတယ်နောက်ချက်ကတော့ကျွန်တော်တို့ဒီထက်ပိုပြီးမှရှင်းလင်းတဲ့အုပ်ချုပ်ရေးပေါ့နော်ညွှန်ကြားမှုတွေပေါ့နော်စီရေးရမိတ်ပေးတဲ့ဟာတွေကိုကျွန်တော်တို့မျှော်လင့်ခဲ့တယ်အဲ့ဒီအတွက်လည်းကျွန်တော်တို့စူးစမ်းမှအဖြေရှာခဲ့တယ်အဲ့ဒီအတွက်ကိုတော့ကျွန်တော်တို့ကြော်လွှားနိုင်ပြီလို့ယူဆတယ်ပေါ့နော်ကျွန်တော်တို့ဒီC3C နောက်ဒီမြေပြင်မှာရှိနေတဲ့တပ်ဖွဲ့တွေချင်းအခြေဆက်မှုတွေအားလုံးကိုကျွန်တော်တို့ချိတ်ဆက်နိုင်တယ်နောက်ဒီတစ်နေ့နေပါလောက်ပေါ့နော်တိုက်လာတဲ့အတွက်ကျွန်တော်တို့ရဲ့အုပ်ချုပ်ရေးတွေ့ကြုံကျွန်တော်တို့ရဲ့ဒီအခြေဆက်မှုတွေ့ကြုံတွေကအဲ့ဒါကိုအဖြစ်ပေးလာတော့ပေါ့နော်ဆိုကျွန်တော်အဲ့ဒါကိုကြော်လွှားလာနိုင်တယ်နောက်ဆုံးခက်ခဲကတော့ကျွန်တော်တို့ဒီစီရေးကနေပြီးမှပေါ့နော်နိုင်ငံရေးကိုတကယ်တိဆောက်ခြင်းတဲ့ပုံစံကိုပေါ့နော်ဘယ်လိုရအောင်တိဆောက်မလဲဆိုတဲ့အခက်အခဲလေးတွေကိုကျွန်တော်တို့ဒါကြုံနေရတယ်ဒါပေမဲ့ဒီဟာကိုလည်းကျွန်တော်တို့ကခိုင်မာတဲ့ဆုံးဖြတ်ချက်တွေနဲ့ပိုင်းဖြတ်ပြီးသားဖြစ်တယ်လို့နိုင်ငံရေးကိုကျွန်တော်တို့ဘယ်လိုသွားမလဲဆိုတာလည်းခိုင်မာဆုံးဖြတ်ထားတာဖြစ်ရှိတဲ့အတွက်ပေါ့နော်ကျွန်တော်တို့မကြခင်မှာနိုင်ငံရေးဖက်ကိုစပြီးမှပေါ့နော်ဒါတိဆောက်မှုတွေလူထုတွေကိုကျွန်တော်တို့ပို့ချပြနိုင်တဲ့နိုင်ငံရေး platform တွေကိုချပြနိုင်တော့မှာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ဒီခက်ခဲလေးတွေတော့ရှိတယ်ဒါပေမဲ့ကြော်လွှားနိုင်တဲ့အရာတွေလည်းဖြစ်တယ်လို့လည်းမျှော်လင့်ပါတယ်ဟုတ်
ကျွန်တော်တို့ဒီပြည်နယ်တွင်းမှာဒေသတစ်ခုလုံးမှာပေါ့နော်လူဦးရေ၄သိန်းနေပါလောက်ရှိတဲ့ထက်မှာ2သိန်းကျော်လောက်ဒီဒီစစ်ဆောင်ပေါ့နော်ဖြစ်ခဲ့ကြတယ်ပေါ့အဓိကကတော့တကယ်ကျေးလက်ဒေသတွေမှာကတော့စစ်ဆောင်စားမလို့နောက်ဒီတကယ်မြို့တွင်းမှာနေတဲ့လူတွေကစစ်ဆောင်စားမလို့ဒါပေမဲ့မြို့ area ပြပလဲမှာစစ်ပွဲအရန်ဖြစ်တဲ့နေရာတွေမှာတော့အများစုကစစ်ဆောင်ရတယ်အဲ့တော့ဒီလူထုတွေကိုကျွန်တော်တို့ဒီနေ့ဒီချိန်မှာတော့ဆေးရုံ9ရုံလောက်ပေါ့နော်ဒါကျွန်တော်တို့ဒီsurgery ဒီဟိုဘာလဲခွဲစိတ်မှုငယ်လေးတွေကနေပြီးမှတကယ်ကုသမှုပေါ့နော် public health တွေကစကျွန်တော်တို့ပံ့ပိုးပေးနိုင်တယ်စာတင်ကျောင်းပေါင်း400လောက်ကိုပေါ့နော်ဒီနေ့ဒီချိန်မှာကြီးလက်အများစုမှာဖွင့်ပေးနိုင်ခဲ့တယ်ပြီးတော့ကျွန်တော်တို့ရဲ့ဒီတရားဥပဒေစိုးမိုးရေးပေါ့နော်ဒီတော်လိုင်းကာလမှာဖြစ်ပေါ်နိုင်တဲ့ဒီဥပဒေချိုးဖောက်မှုဒီဥပဒေလက်လွန်မှုတွေပါညာတွေအဲ့ဒါတွေကိုကျွန်တော်တတ်နိုင်တော့တားနိုင်တဲ့အတွက်တားနိုင်ဖို့အတွက်ကကျွန်တော်ရဲဌာနပေါ့နော်ရဲတွေကိုလည်းဒါပြန်လည်ဖွဲ့စည်းပြီးမှရဲစခန်း9ခုပေါ့နော်ကျွန်တော်တို့ဒါရှိပြီးမှအချုပ်သားပေါင်း80လက်ရှိချိန်ထိပေါ့နော်ဒါချုပ်ထားဆဲပဲပေါ့နော်ဆိုတော့ဒီစစ်ဆောင်တွေအတွက်ကိုကျွန်တော်တို့ဒီလိုကိုလှုပ်ဆောင်ပေးနေတယ်လို့တစ်ဖက်မှာကလူမှုစီးပွားရေးပေါ့နော်ပို့ပြည့်လဲနိုင်ဖို့အတွက်ဒါကိုကျွန်တော်တို့ချင့်ချိန်ပြီးမှပေါ့နော်စီစဉ်ဆောင်ရွက်နေတယ်ဒီ2023ထက်မှာပေါ့နော်ဒီထက်ပိုရှင်းလင်းတဲ့လူထုဝန်ဆောင်မှုတွေကိုပေါ့နော်ကျွန်တော်တို့ဂျာကာလာအုပ်ချုပ်ရေးကနေတော်လကောင်တနိုင်ငံလုံးရဲ့အုပ်ချုပ်ရေးပုံစံနဲ့တော်လကောင်ပေါ့နော်ကျွန်တော်တို့ဒါကိုလူထုတွေကိုပို့ပြီးမှပေါ့နော်ခိုက်ခိုင်မာမာပံ့ပိုးပေးနိုင်လိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ထားတယ်ဆိုတော့ဒါကစစ်ဆောင်ချင်းနေဒါပေမဲ့စစ်ဆောင်တွေပြည်သူတွေအခက်ခဲကတော့ခါတိုင်းနေတဲ့ထက်စာရင်တော့ပို့ပြီးမှခက်ခဲလာတာပေါ့နော်သူပြည်ဒီနိုင်ငံတကာလူမှုတင်ဖွဲ့ကနေပြီးမှကူညီပံ့ပိုးတဲ့အရာတွေကနေပါလာတယ်မဟုတ်လေကျွန်တော်စီကိုမရောက်ဘူးပေါ့နော်အဲ့ဒီလိုဖက်ကနေခက်ခဲတွေကြုံရတယ်လို့ရာသီဥတုတန်နောက်ဒီစီးပွားရေးအခြေအနေရပေါ့နော်လူမှုစီးပွားရေးအခြေအနေရလေပေါက်ဖို့ရုန်းကန်ဖို့အရာတွေခက်ခဲတဲ့ဟာတွေတွေ့ရတယ်ပေါ့နော်ဒါပေမဲ့ဒီအဲ့ဒီဟာတွေကလည်းဒီထက်ပိုကောင်းတဲ့အဖြစ်တစ်ခုခုကိုကျွန်တော်တို့ရှာဖွေပြီးမှပေါ့နော်လူထုကိုလူမှုစီးပွားရေးလည်းပြည်လည်သွားအောင်ပေါ့နော်ဒါထောက်ပံ့ကူညီမှုကိုပဲအားကိုးနေရတဲ့ဟာမျိုးမဟုတ်ပဲနဲ့လူထုတွေကိုနိုင်ကပေါ့နော်သူတို့ရဲ့ရှင်တန်ရမဲ့လူမှုစီးပွားရေးကိုပေါ့နော်ရှင်တန်မိုက်ခွင့်ဒီလိုအခွင့်အလမ်းတွေကိုဖော်ဆောင်ပေးဖို့ပြင်ဆင်နေပါတယ်ဒီနေ့ဒါကအရေးကြီးတဲ့အရာဖြစ်တယ်ကျွန်တော်ရဲ့စီရေးကတော့တိတ်ပြီးမှပေါ့နော်စိုးရင်စရာမရှိဘူးပြည်နယ်အဆင့်မှာပေါ့နော်တနိုင်ငံလုံးရဲ့စီရေးအောင်မြင်ဖို့အတွက်ကတော့ဒါကျွန်တော်တို့ပါဝင်မယ်ကျွန်တော်တို့ဆက်ပြီးမှစူးစမ်းကြရမယ့်အခြေအနေမျိုးဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ရဲ့နိုင်ငံရေးကပေါ့နော်တနိုင်ငံလုံးခက်ခဲတွေရှိနေသေးတယ်လို့ကျွန်တော်တို့သူပြည်ဂရင်းနီအဆင့်မှာဆိုရင်ကျွန်တော်တို့ဘာယီမန်းထားလဲဆိုရင်တော့Federal အုပ်ချုပ်ရေးကိုကျွန်တော်သွားမယ်ဒီဂျာကာလာမှာလည်းကျွန်တော်တို့ရဲ့ Federal အုပ်ချုပ်ရေးကိုကျွန်တော်တိဆောက်နေရမယ်အဲ့ဒီလိုရည်မှန်းထားတဲ့အတွက်ပေါ့နော်ကျွန်တော်တို့ကအတိုင်ပင်ခံကောင်စီနဲ့မလုံလောက်ပဲနဲ့ပေါ့နော်အမြန်ဆုံးအစိုးရဖွဲ့နိုင်ဖို့လိုတယ်ပြည်နယ်တွင်းမှာရှိနေတဲ့နိုင်ငံရေးအခွင့်အရေးတချို့ဖြစ်တဲ့ဥပမာဆိုရင်ညွန်ကြားအုပ်ချုပ်တဲ့ကိစ္စတွေဥပမာဆိုရင်အခွန်ကောက်ပြီးမှပေါ့နော်ပြည်သူလူထုတွေကိုကျွန်တော်တို့ပညာရေးကျန်းမာရေးဝန်ဆောင်မှုပေးရမယ့်အရာတွေကိုကျွန်တော်တို့အမြန်ဆုံးဖွဲ့နိုင်ဖို့ကျွန်တော်တို့ဇန်ပြင်ခဲ့ကြတယ်ဆိုတော့အဲ့ဒီအခက်အခဲကိုကျွန်တော်တို့ခုကြော်လာဖို့စူးစမ်းနေတယ်ကျွန်တော်တို့ရဲ့အားလုံး stakeholder တို့အများစုရဲ့ဆုံးဖြတ်ချက်ကတော့မကြခင်မှာကျွန်တော်တို့ရဲ့အစိုးရကိုပေါ့နော်အများဆုံးဖွဲ့ပြီးမှပေါ့နော်ဒါဒေသန္တရအဆင့်ဒါမှမဟုတ်လည်းဒီပြည်နယ် unit တစ်ခုရဲ့အစိုးရကိုကျွန်တော်တို့ဖွဲ့စည်းပြီးမှဒီအုပ်ချုပ်ရေးကိုကျွန်တော်တို့လုပ်သွားမှာဖြစ်ပါတယ်ဒီအခက်အခဲကကျွန်တော်တို့ဘယ်လိုခေါ်မလဲစင်ခုံမှုအကြီးမားဆုံးအနေနဲ့ပေါ့နော်ရှိနေတယ်ပြီးရင်တော့ဒီဟာကိုလည်းကျွန်တော်ခက်ခဲမှာဆက်ဆုံးဖြတ်နိုင်ဖို့အတွက် KSC ရော KNDF ရောပေါ့နော်ဒါဆုံးဖြတ်ထားတဲ့ဆုံးဖြတ်ချက်တွေနဲ့တွားဖို့ပေါ့နော်ရှိပါတယ်လက်ရှိကျွန်တော်တို့ဒေသတွင်းမှာပေါ့နော်ဒီကျန်းမာရေးကိစ္စဆိုရင်ဆေးရုံတွေပေါ့နော်ဆရာဝန်အတိုင်းဝိုင်းတွေနောက်ဒီ nurse အတိုင်းဝိုင်းတွေနောက်ဒီကျွန်တော်တို့ volunteer ဆေးဝန်ထမ်းတွေပေါ့နော်ဒီအဖွဲ့တွေနဲ့ကျွန်တော်တို့ရန်တဲ့ချင်းမျိုးမှာကျွန်တော်တို့လူထုကြားမှာဒီဘယ်လိုခေါ်မလဲကျန်းမာရေးစောင့်ရှောက်မှုမရရှိတဲ့လူထုတွေမရှိသလောက်ဘူးပေါ့နော်မရှိသလောက်ဘူးအရင်အစိုးရလက်ထက်မှာဒီကျန်းမာရေးကိုကျွန်တော်တို့ကအခမဲ့မရခဲ့တဲ့အခြေအနေမျိုးတော့မှပေါ့နော်လက်ရှိကျွန်တော်တို့လူထုတွေကိုကျွန်တော်အခမဲ့ကျန်းမာရေးစောင့်ရှောက်မှုတွေကိုပေးနိုင်တဲ့အခြေအနေမျိုးရှိတယ်ပြီးရင်တော့ဒီတာမန်ခွဲစိတ်မှုတွေကနေပြီးမှပေါ့နော်ဒီဥကောင်းခွဲစိတ်မှုတွေကစပေါ့နော်ကျွန်တော်တို့ဒီ
ခွဲမွေးတာတွေအဆုံးထိပေါ့နော်ဒါလုံနိုင်တယ်လို့သွေးစစ်ဘန်တွေပေါ့နော်သွေးလူဘန်တွေသွေးစစ်ဌာနတွေသွေးလူဘန်တွေကိုလည်းကျွန်တော်တို့ဒါဖြစ်ပေးနိုင်တယ်ဒါဥပမာတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့လူထုလူအပ်ချက်ကိုဖြစ်စီပေးနိုင်လားလို့မေးရင်တော့ကျွန်တော်တို့ဖြစ်စီဖို့အသက်အတန်စူးစမ်းနေတယ်စွမ်းကုန်ပေါ့နော်ဒါအခမဲ့ပေါ့နော်လုပ်ပေးနေတယ်ဆိုတော့ဒီလိုလုပ်ပေးတဲ့လူတွေအားလုံးကပေါ့နော်ဒါလက်စာတွေပေါ့နော်ဒီဘယ်လိုခေါ်မလဲညာနာပူဇော်ခတွေမဲ့ပြီးမှလုပ်နေတဲ့လူတွေမပါဘဲနဲ့ပေါ့နော်ဒါပန့်ပိုးပေးနေတဲ့ဟာဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့ရဲ့ကလေးတွေရဲ့ပညာရေးကိုလုပ်တဲ့ချိန်မျိုးမှာဒီမူလတန်းတွေလယ်တန်းတွေအထက်တန်းတွေအားလုံးကိုအခမဲ့ပေါ့နော်ဒါပညာသင်ကြားပေးနိုင်ဖို့လုပ်တယ်လို့သူတို့ရဲ့ဒီအတန်းတင်စနစ်ကိုလည်းကျွန်တော်တို့ဆုံးဖြတ်ချက်နဲ့တကွပေါ့နော်ဒါတွားထားတဲ့အခြေအနေမျိုးဖြစ်တယ်အထက်တန်းပြီးသွားရင်ရောဒီလက်ရှိပေါ့နော်ဒီကျွန်တော်တို့လူငယ်တွေအများစုကြုံတွေ့နေရတဲ့ခက်ခဲကတက္ကသိုလ်ပညာပေါ့နော်အဆင့်မြင့်ပညာကိုဘယ်လိုဆက်သွားမလဲဆိုတဲ့ဟာကိုလည်းကျွန်တော်တို့အဖြေပေးဖို့ကြိုးစားနေတယ်ဆိုတော့ကျွန်တော်တို့ဒီ social science ဘာသာရပ်တွေကိုဒါဒီဖန်တီးပေးပြီးမှပေါ့နော်ဒီကျောင်းတွေဒီလို scholarship ပုံစံမျိုးတွေပေါ့နော်သူတို့စစ်မြင့်အောင်ဒါကြားကလာကျွန်တော်ဖန်တီးသလိုတက္ကသိုလ်ပေါ့နော်ကျွန်တော် NAS တက္ကသိုလ်ရှိမယ်ကျွန်တော်တို့မကြခင်ပါပေါ့နော်ဆေးပိုင်းဆိုင်ရာပေါ့နော်ဆေးတက္ကသိုလ်တွေကစားဖွင့်နိုင်ဖို့ကြိုးစားမှာဖြစ်တယ်လို့ဒီလက်ရှိလူထုတွေလူအဆောင်အရာတွေဖြစ်တဲ့ပေါ့နော်ဒီရဲပေါ့နော်ရဲလုပ်ငန်းတွေနောက်ဒီတပ်နဲ့ပတ်သက်ပြီးမှပေါ့နော်ဒါစစ်တက္ကသိုလ်စစ်ကယ်ဒမီကျောင်းလိုမျိုးတွေပေါ့နော်ဒါကျွန်တော်တို့စနစ်ကြပေါ့နော်ဖွဲ့စည်းပြီးမှလှုပ်ဆောင်ပြီးမှပေါ့နော်ဒီဟာတွေအားလုံးကိုကျွန်တော်တို့ကလူထုတွေလိုအပ်ချက်ကိုဖြစ်စည်းရမှာကပဲနဲ့တိုင်းပြည်ရဲ့လိုအပ်ချက်ကိုလည်းကျွန်တော်တို့ကပြင်ဆင်ထားပြီးမှအနာဂတ်မှာအသွင်ကူးပြောင်းသွားတဲ့ချိန်မျိုးမှာဒီတိုင်းပြည်တစ်ခုလုံးကပိုကောင်းတဲ့စနစ်တစ်ခုပေါ့နော်လူထုဘက်က initiate လုပ်ထားတဲ့စနစ်တစ်ခုဒါတွေကိုကျွန်တော်တို့လုပ်သွားဖို့ဖြစ်တယ်ပေါ့နော်ဥပမာကျွန်တော်တို့ရဲ့ရဲ academy ကျောင်းဆိုရင်ဒါစစ်ကောင်စီရဲ့ရဲတင်တန်းကျောင်းထက်ကျွန်တော်တို့အများကြီးပုံစံပြောင်းထားတယ်ပေါ့နော်ဆိုတော့စဉ်းစားတဲ့ concept ကလူထုကိုဗဟိုပြုပြီးမှလူထုကိုဝန်ဆောင်မှုပေးတဲ့ရဲလုပ်ငန်းဖြစ်ရမယ်ပေါ့နော်ပြီးရင်အဲ့ဒီပုံမှာမူတည်ပြီးမှစိတ်ဓာတ်ရေးအရာပေါ့နော်သူတို့ကိုပြင်ဆင်ပေးရမယ်နောက်တစ်ခုကတော့သူတို့လေ့ကျင့်ရမယ့်အရာတွေကိုကျွန်တော်လေ့ကျင့်ပေးတယ်လို့ဒီသူတို့တည်တည်နေပေါ့နော်လူခွင့်ရေးကိစ္စသူတို့တည်တည်နေဥပဒေကိစ္စတွေဒါတွေကိုချစ်ဆွဲပြီးမှရဲလုပ်ငန်းကိုပေါ့နော်ရဲဌာနကိုအားကောင်းအောင်တွားနေတယ်ပေါ့နော်ဆိုတော့ကျွန်တော်တို့မျှော်လင့်တာကလည်းနိုင်ငံတကာဘက်ကဒီရဲလုပ်ငန်းတွေကိုဒါကျွန်တော်တို့ထပ်ပြီးမှဖြစ်ဆွဲပြီးမှကူညီခဲ့ရင်တနိုင်ငံလုံးမှာဘယ်လိုခေါ်မလဲစစ်ကောင်စီအာဏာရှင်တာတွေအာဏာရှင်ရဲ့ပေါ့နော်ဒီဘယ်လဲရုံပုံတံမျိုးပေါ့နော်အာဏာရှင်ရဲ့လက်ကင်တုပ်ပုံတံဖြစ်နေတဲ့ရဲလုပ်ငန်းကနေပြီးမှကျွန်တော်ဖောက်ထွက်ပြီးမှဒါပြည်သူတကယ်ကောက်ွယ်တဲ့ရဲဖြစ်အောင်ပေါ့နော်ဒါကျွန်တော်တို့ဖန်တီးနိုင်တဲ့အခြေအနေမျိုးရောက်လာလိမ့်မယ်ပေါ့ဆိုတော့ဒါကကျွန်တော်တို့ရဲ့လူထုရဲ့လိုအပ်ချက်ကိုဖြစ်စည်းပေးနေတဲ့အခြေအနေဖြစ်ပြီးမှပေါ့နော်ဒါအခက်အခဲတွေလည်းရှိပါတယ်ငွေကြေးခက်ခဲနေရာထိုင်ခင်းခက်ခဲပေါ့နော်နောက်ဒီကာကွယ်ရေးပေါ့နော်သူတို့နောက်တန်းမှာအကောင်းဆုံးနေရာတွေဖြစ်နိုင်ဖို့အတွက်ပေါ့နော်ဒါတွေကိုကျွန်တော်တို့ခက်ခဲတွေရှိသေးတယ်ဒီအတွက်ကိုလည်းကျွန်တော်တို့ပိုဆက်ပြီးမှပေါ့နော်ဒီအကူအညီတွေရနိုင်ဖို့မျှော်လင့်သလိုဒီထက်ပိုကောင်းအောင်ပေါ့နော်ပြီးရင်တော့ကျွန်တော်တို့တကယ်ပဲနိုင်ငံတကာရင်ပေါင်တန်းနိုင်ပြီးမှနိုင်ငံတကာရဲတိုင်းဝိုင်းမှာကျွန်တော်တို့နိုင်ငံတကာပညာရေးကျန်းမာရေးတိုင်းဝိုင်းမှာပေါ့နော်ကျွန်တော်တို့ဘာလဲထုတ်ဖို့ပြသပြီးမှပေါ့နော်ကျွန်တော်တို့အုပ်ချုပ်ရေးကိုတည်ကြပေါ့နော်ခက်ခဲမှာပြနိုင်ဖို့အတွက်ကိုစူးစမ်းနေတဲ့အခြေအနေမျိုးရှိပါတယ်ခင်ဗျာကျွန်တော်တို့ Greeny လူငယ်မျိုးဆက်တိကြားမှာပေါ့နော်ကျွန်တော်တို့မှာအိမ်မက်ဘာရှိလဲဆိုတဲ့ဟာကိုလည်းကျွန်တော်တို့လည်းမေးကြတယ်ပေါ့နော်တကယ်တော့ကျွန်တော်တို့ကအိမ်မက်မဲ့ပြီးမှပေါ့နော်ဒီ dream come true ဖြစ်အောင်ပေါ့နော်တွားတဲ့လူစားတွေသိမဟုတ်ဘူးကျွန်တော်တို့ကလက်တွေ့အကောင့်ထဲပေါ်ပြီးမှဖန်တီးယူတဲ့ဟာမျိုးပေါ့နော်ဆိုတော့ Greeny ကဘယ်ကိုတွားမလဲဆိုတော့ Greeny ကလက်ရှိချိန်မှာကျွန်တော်တို့ကခိုင်မာတဲ့ဒီပြည်နယ်အုပ်ချုပ်ရေးကိုပေါ့နော်ကျွန်တော်ဖန်တီးယူနေတဲ့ KNDF တပ်ဖွဲ့တွေပေါ့နော်ဒါဖြစ်ပေါ့နော်ကျွန်တော်ရက်တီစူးစီးလာမိကြတဲ့အခြေအနေမျိုးဖြစ်တယ်ဆိုတော့ KNDF ကဘာမျှော်လင့်တယ်လဲဆိုတော့အိမ်မက်မဲ့တာမျိုးမဟုတ်ဘဲနဲ့လက်တွေ့ကျွန်တော်တို့ရဲ့ Federal စနစ်လက်တွေ့ကျွန်တော်တို့ရဲ့အုပ်ချုပ်ရေးစနစ်လက်တွေ့ကျွန်တော်တို့ရဲ့ကိုယ်ပိုင်ပြဋ္ဌာန်းမှုကျွန်တော်တို့ကျင့်သုံးသွားမဲ့အုပ်စုပဲဖြစ်တယ်ပေါ့နော်ဆိုတော့ KNDF ကအခုလက်ရှိချိန်မှာတော့ခုနပြောတဲ့ဒီပြည်နယ်အဆင့်ပေါ့နော်ဒီအုပ်ချုပ်ရေးတွေအားကောင်းလာအောင်ကျွန်တော်တို့စပြီးမှကူညီမယ်လောလောဆယ်ကတော့ကျွန်တော်တို့အောင်မြင်တယ်လို့ကိုခံယူတဲ့အရာကတော့ကျွန်တော်တို့ပြည်နယ်တွင်းကာကွယ်ရေးကိစ္စကိုကျွန်တော်တို့လို့ခေါ်မလဲရင်ဆိုင်မယ်စစ်ကောင်စီနဲ့ရင်ဆိုင်မယ်ဆိုလို့ကျွန်တော်တို့ချိန်မျိုးရင်ဆိုင်လို့ရတယ်မြို့သိမ်းမယ်ပေါ့နော်ပြည်နယ်တစ်ခုလုံးကိုပေါ့နော်ကျွန်တော်တားတွေဖြန့်ပြီးမှပေါ့နော်အလုပ်လုပ်မယ်ဆိုရင်လည်းကျွန်တော်တို့အချိန်မျိုးလုပ်လို့ရတယ်လို့စစ်ကောင်စီက
ထိုးစစ်ဆင်ခဲ့မယ်ဆိုရင်လာနဲ့ချီပြီးမှပေါ့နော်ကျွန်တော်တို့ကကွယ်နိုင်ဖို့အတွက်ကဒါကျွန်တော်တို့ဘက်မှာအင်အားရှိပြီးသားပဲလို့ကျွန်တော်တို့ယူဆတယ်ဒီအတွက်လည်းကျွန်တော်တို့မကြောက်တော့ဘူးနောက်တစ်ခုကနိုင်ငံရေးကျွန်တော်တို့အခုသွားနေတဲ့နိုင်ငံရေး platform ဒီဒါတနိုင်ငံလုံးလူချင်းတဲ့ Federal Democracy သွားတယ်လို့တနိုင်ငံလုံးဘက်ကလည်းလက်ရှိ stakeholder တွေအများစုကလည်းကတိကူပေးနေတဲ့ Federal စနစ်သွားတယ်ဒါကိုကျွန်တော်တို့သွားတဲ့ခြေလှမ်းကလည်းမှန်တယ်လို့ကိုအမြဲတမ်းခံယူတယ်လက်ရှိချိန်မှာတော့ကျွန်တော်တို့အဲ့ဒါကိုဘယ်လောက်ထိအကောင့်ထဲပေါ်နိုင်လဲဘယ်လောက်ထိတိဆောက်နိုင်လဲဆိုတဲ့ဟာကတော့ခုနပြောတဲ့ပေါ့နော်လက်တွေ့ကိုအကောင့်ထဲပေါ်နေတယ်ဆိုတော့ကျွန်တော်တို့ပြည်နယ်အစစ်မှာကတော့ဒီ NUG နဲ့ချိတ်ဆက်ပြီးမှ NUG ရဲ့လောက်ပိုင်ခွင့်အာဏာနဲ့ပြည်နယ်အဆင့်ပေါ့နော်ဒီ KSC KNDF ရဲ့လောက်ပိုင်ခွင့်တွေကိုကျွန်တော်တို့ကဒါဆွေးနွေးတယ်အောင်မြင်တယ်လို့ပြောရမယ်ရှင်းလင်းတဲ့သဘောတူညီချက်တွေမရှိသေးတော့ညာလဲလက်ရှိအခြေအနေမှာပေါ့နော်ကျွန်တော်တို့ပူးပေါင်းဆောင်ရွက်မှုကကောင်းပြီးမှပေါ့နော်ကျွန်တော်တို့ပြည်နယ်ရဲ့လောက်ပိုင်ခွင့်ကို NUG ကလက်တင်ခံတဲ့အခြေအနေမျိုးဖြစ်ပါတယ်အဲ့တော့ဒီ KNDF ကဘယ်ကိုသွားမလဲဆိုတော့လက်ရှိချိန်မှာတော့ကျွန်တော်တို့ရဲ့ပြည်နယ်အုပ်ချုပ်ရေးကိုကျွန်တော်တို့တရားဝင်ရအောင်သွားမယ်ခုနကျွန်တော်ပြောခဲ့တဲ့စီးရုံတွေပေါ့နော်ဒီပညာရေးတွေကျွန်တော်တို့ဖန်တီးရယူထားတယ်လို့ပဲပေါ့နော်အသွင်ကူးပြောင်းသွားတဲ့ချိန်မျိုးမှာ Federal တကယ်သွားတဲ့ချိန်မျိုးမှာအဲ့ဒီရဲ့လောက်ပိုင်ခွင့်အာဏာတွေကိုကျွန်တော်ပြည်နယ်မှာရှိရမယ်ဆိုတော့ကျွန်တော်တို့ပြည်နယ်မှာစစ်ဖက်ဆိုင်ရာတက်တူတွေတော်လကောင်းစစ်ဖက်ဆိုင်ရာမူဝါဒတွေတော်လကောင်းပေါ့နော်ကျွန်တော်ချမှတ်ထားတဲ့အတိုင်းသွားမှာဖြစ်တယ်လို့ရဲနော်တရားရေးအခြားသောဒီပညာရေးကျမ်းမာရေးတွေကလည်းဒီလိုပဲပေါ့နော်ဥပမာစေတက်ကတူကျွန်တော်တို့ကဖွင့်နိုင်မယ်ဆိုရင်တနည်းချင်းကြရင်တော့ Federal စနစ်မှာကျွန်တော်တို့ကစေတက်ကတူကိုပြည်နယ်အဆင့်မှာကျွန်တော်ရအောင်ဆက်ပြီးမှဖန်တီးမယ်ကျွန်တော်ပြည်နယ်လူထုတွေကဒီအသေးပွင့်ကိုရရမယ်ပေါ့နော်ဒါကတော်လန်ရေးအတွက်အရေးကြီးတဲ့ message ဖြစ်တယ်တော်လန်ရေးမှာကျွန်တော်တို့ကပြည်နယ်ကနေပြီးမှပေါ့နော်ဒီလိုခိုင်မာတဲ့ဒေသန္တရအစိုးရကိုဒီဆောက်နိုင်ခြင်းဒီတော်လန်ရေးရဲ့အောင်မြင်မှုတစ်ဝက်ဖြစ်တယ်နော်ပြည်နယ်တိုင်းမှာဒီလိုအောင်မြင်နေတယ်ဒီတိုင်းတိုင်းမှာဒီလိုအောင်မြင်နေတယ်ဆိုရင်ပြည်တော်စုရဲ့အောင်မြင်မှုကိုကျွန်တော်တို့မကြခင်မှာပေါ့နော်ပြနိုင်မှာဖြစ်တယ်ဒါကြောင့်မလို့ KNDF ကဒီလက်ရှိလက်တွေ့အရာပေါ့နော်ကျွန်တော်တို့ရဲ့ပြည်နယ်အုပ်ချုပ်ပိုင်ခွင့်ပြည်နယ်ပြဋ္ဌာန်းပိုင်ခွင့်ကိုကျွန်တော်တို့အပြည့်အဝကျင့်သုံးနိုင်ဖို့ဖြစ်တယ်လို့အနာဂတ်မှာလည်းအဲ့ဒီတိုင်းပဲသွားမှာဖြစ်ပါတယ် KSC အနေနဲ့က NUG နဲ့ချိတ်ဆက်တဲ့နေရာမှာKSC ကိုစားပြုပေါ့နော် NUG မှာကျွန်တော်တို့၄ဦးပါဝင်တယ်ပြီးရင်တော့ NUCC မှာလည်းကျွန်တော်တို့2ဦးပေါ့နော်ဒါ KSC အနေနဲ့ပို့ပြီးမှပေါ့နော်ပါဝင်နေတယ်တက်ဝင်ပါဝင်နေတယ်ဆိုတော့ဒီ policy level မှာကျွန်တော်တို့အငင်းခုံမရှိတလောက်ပေါ့နော်ဒါနားလည်ထားတယ်ပေါ့နော်ဒါပေမဲ့အသေးဖွဲအကောင့်ထဲပေါ်တဲ့ကိစ္စတွေမှာတော့ဒါညှိနှိုင်းတိုင်ပင်ရတဲ့ကိစ္စတွေရှိနေတယ်ကျွန်တော်တို့မျှော်လင့်ထားတာကတော့ပြည်နယ်အဆင့်နဲ့ဒါပြည်တော်စုစင်ကြားမှာပေါ့နော်လက်ရှိပြဋ္ဌာန်းထားတဲ့ခိုင်မာတဲ့ပေါ့နော်စာချုပ်စာတမ်းတွေမရှိဘူးနော် chapter ကတော့ဒါကျွန်တော်တို့ပြည်ညင်ဒီအကျဉ်းစာတမ်းတစ်ခုလိုပဲဖြစ်ပြီးမှပေါ့နော်ပြည်တော်စုအစိုးရနဲ့ပြည်နယ်အစိုးရကြားမှာကျွန်တော်တို့ဒီထက်ပိုရှင်းလင်းအောင်နားလည်မှုစာချုပ်လွှာတွေကိုကျွန်တော်တို့ရေးပြီးမှပေါ့နော်ဒါနှစ်ဖက်သဘောတူထားတဲ့ဟာတွေပေါ့နော်ဆိုတော့အာဏာခွဲဝေမှုတွေပဲဖြစ်တချို့တော့ပြဋ္ဌာန်းမှုတွေပဲဖြစ်ပေါ့နော်ဒါတွေကိုကျွန်တော်တို့ရှင်းရှင်းလင်းလင်းပို့ဖြစ်အောင်စူးစမ်းရမယ်အဲ့ဒီအတွက်လည်းကျွန်တော်တို့ NUG နဲ့ပူးပေါင်းတဲ့ချိန်မျိုးမှာဒါကောင်းမွန်တဲ့ရလတွေနော်ဒီဗာလဲနားလည်မှုပိုရှိတဲ့အခြေအနေမျိုးတွေကျွန်တော်တို့ကြုံလာရတယ်Greeny ဖက်ကပေါ့နော် NUG ကိုပါဝင်ရတဲ့ချိန်မျိုးမှာဒါဒီပေးဆပ်မှုမဟုတ်ဘူးပေါ့နော်ဒါကျွန်တော်တို့နှစ်ဖက်အကျိုးရှိပြီးမှကျွန်တော်တို့ပြည်နယ်အဆင့်တက်ကြွလှုပ်ရှားတဲ့ဟာကတနိုင်ငံလုံးအတွက်အကျိုးရှိတယ်တနိုင်ငံလုံးမှာပေါ့နော်ကျွန်တော်တို့ပါဝင်ခြင်းဒီကျွန်တော်တို့ဖက်ကပေါ့နော်ဒီNUG ဖက်ကပြန်ပြီးမှပေါ့နော်ဒီကူညီပေးတဲ့ဟာတွေနောက်ဒီဘယ်လိုကောမလဲချိတ်ဆက်ပေးတဲ့အရာတွေပေါ့နော်ဒါအပြန်အကျိုးရှိတဲ့အတွက်တစ်ဖက်အကျိုးရှိတဲ့အခြေအနေမျိုးဖြစ်ပါတယ်ခင်ဗျာအားရကျေနပ်မှုရှိလားလို့မေးရင်တော့အားရကျေနပ်စရာတွေထက်ပေါ့နော်ကျွန်တော်တို့ကအခက်အခဲတွေကိုရင်ဆိုင်နေရတဲ့ကာလဖြစ်တယ်လို့နားလည်ရမှာပေါ့နော်အဲ့တော့ကိုတယောက်တည်းကိုစုတစ်ဖွဲ့တည်းပဲပေါ့နော်ပြည်နယ် unit ပဲဖြစ်အသင်းဖွဲ့တစ်ခုချင်းပဲဖြစ်ပေါ့နော်ကိုလုံနိုင်တဲ့ limit ကကျွန်တော်တို့အားလုံးမှာအခက်အခဲရှိတယ်အဲ့ဒါကိုကျွန်တော်တို့ကတဲရောက်ကို blame လုပ်ပြီးမှပေါ့နော်ဖော်ထုတ်မဲ့စားပေါ့နော်ကျွန်တော်တို့ဘုံတူညီတဲ့အရာကိုရှာဖွေပြီးမှပေါ့နော်အခက်ခဲဆိုလဲအခက်ခဲလိုက်ကျွန်တော်တို့ပြောကြရမှာဖြစ်တယ်လို့ဒီအဲ့ဒီအောင်မြင်မှုကိုရဖို့အတွက်ပေါ့နော်ကျွန်တော်တို့စူးစမ်းအားထည့်ပေးရမယ့်အရာတွေအများများသေးတယ်ပေါ့နော်မအောင်မြင်သေးခင်မှာတော့ကျွန်တော်တို့ကဒါအပြစ်တင်မဲ့ညှင်းခုန်ချမယ်ဆိုရင်တော့ရန်သူရဲ့ဒီကြောက်ဝင်းထဲကိုကျွန်တော်ရောက်ပြီးမှရန်သူကလည်းဒါကိုပဲ
ထိုးနှက်ဖို့စူးစမ်းနေတယ်ပေါ့နော်ကျွန်တော်တို့တစ်ဖွဲ့ချင်းကိုဆွဲထုတ်ဖို့အတွက်လူပုဂ္ဂိုလ်တယောက်ချင်းကိုပေါ့နော်ဆွဲထုတ်ဖို့အတွက်ရန်သူကအများအားဒါကျူးစားနေတဲ့အခြေအနေမျိုးကိုကျွန်တော်တို့ရောက်သွားမှာဖြစ်တယ်ဆိုတော့ရန်သူရဲ့လူလားတဲ့အရာကိုကျွန်တော်တို့သွားပြီးမှပါဝင်ရတဲ့ blame လုပ်ရတဲ့အခြေအနေမျိုးမှာဆိုရင်ဒါဒီအပြက်ကိန်းကိုနော်ပိုဖြစ်စေတယ်အဲ့တော့ခုနပြောတဲ့ဒီအားရကျင်နာလားလို့ပြောရင်လက်ရှိချိန်နေမှာတော့ဘယ်လိုအခက်အခဲတွေကိုစီရှိနေတဲ့အတွက်အားရမှုတွေအားနဲ့တင်းနိုင်တယ်ဒါပေမဲ့ဒီဟာကတခုတည်းသောနီလန်ပဲဖြစ်တယ် NUG မှာကျွန်တော်တို့ဆက်ပြီးမှစူးစမ်းရမယ် NUCC မှာ policy တွေကိုဒီထက်ပိုမြန်မြန်ဆန်ဆန်နဲ့ခိုင်ခိုင်မာမာနဲ့ချနိုင်ဖို့အတွက်ဆက်စူးစမ်းရမယ်ပြီးရင်တော့ကျွန်တော်တို့အားလုံးပေါ့နော်ဒါကိုလိုချင်တဲ့ Federal ကိုလက်တွေ့ကြပေါ့နော်ဒါတည်ဆောက်နိုင်ဖို့ပဲဖြစ်တယ်ပေါ့အဲ့တော့NUG ကိုကျွန်တော်တို့လို့ခေါ်မလဲအကူပြီးမှဝေဖန်တာထက်ပေါ့နော်ဒီကျွန်တော်တို့လုပ်ပေးရမှာကတော့ NUG နဲ့တူပူပေါင်းဆောင်ရွက်ပြီးမှကိုလိုချင်တဲ့အရာကိုရအောင်ဖန်တီးသွားနိုင်ခြင်းဒီဒါဒီနေ့နိုင်ငံရေးဒီနေ့အင်အားစုတွေတည်ဆောက်ရမယ်အဓိကလမ်းကြောင်းပဲလို့မြင်ပါတယ်ပြည်နယ်အဆင့်ပေါ့နော်ဒါ KNDF ကကျွန်တော်တို့ plan ဟို A ကဘာဖြစ်လဲဆိုတော့အခြားသောတပ်ဖွဲ့တွေအခြားသောအင်အားစုတွေကပေါ့နော်R2P တို့ပေါ့နော်ဒါဒေါက်ဆန်းစုကြည်ပြန်လူမြောက်မှာတို့ပေါ့နော်ဒီအမေရိကန်ကလက်နဲ့လာပေးမယ်လို့မျှော်လင့်တဲ့အချိန်မျိုးမှာကျွန်တော်တို့ရဲ့နံပါတ်1အစီအစဉ်ကတော့ကိုလက်နဲ့ကိုရှာရမယ်ကိုတော်လန်ရေးကိုစပြီးမှလုပ်ရမယ်လို့ကျွန်တော်တို့ကယုံကြည်ခဲ့တယ်ဒါကလည်းကျွန်တော်တို့ရဲ့ပြင်ဆင်မှုအားကောင်းခဲ့တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့တိုက်ပွဲတကယ်တိုက်တဲ့အချိန်မျိုးမှာအင်အားကောင်းနေပေါ့နော်ကျွန်တော်တို့စူးစီးသွားနိုင်တဲ့အခြေအနေမျိုးဖြစ်သွားတယ်ပေါ့ဒုတိယတစ်ချက်ကတော့ကျွန်တော်တို့ရဲ့ဒီစူးစီးမှုတွေကတယောက်တွက်ကိုကျွန်တော်တို့ပြောတာမဟုတ်ဘူးเนาะကျွန်တော်တို့ဂရီနီတိုင်းမှာလဲတိုင်းတာမှာလဲပေါ့နော်လူမျိုးစုတွေအများရှိတယ်နောက်ဒီအသင်းဖွဲ့တွေလည်းတော်တော်လေးကွဲပြားကြတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဘုံပေါ့နော်ပြည်နယ်အဆင့်ဘုံတူညီတဲ့အရာကိုကျွန်တော်တို့တတ်နိုင်တော့ပေါ်ထုတ်ပြီးမှပေါ့နော်ညီညွတ်မှုကိုကျွန်တော်တို့ဆွဲဆင်းနိုင်တဲ့အတွက်ဒီတပ်ဖွဲ့တွေအားလုံးဒီအင်အားစုတွေအားလုံးကပေါ့နော်ကျွန်တော်တို့ KNDF ရဲ့စုရတွေမျိုးမှာအားထည့်ပြီးမှပေါ့နော်ပါဝင်ကြတယ်မပါသေးတဲ့အဖွဲ့တွေရှိတော်ညာလဲပေါ့နော်ဒီအနောက်ရှက်မပေးကြဘူးပေါ့နော်ဆိုတော့ဒါကျွန်တော်တို့ရဲ့ခုနပြောတဲ့အားသက်ချက်ဖြစ်တယ်အဲ့တော့ဒါကျွန်တော်တို့ဒီexample ကိုပေါ့နော်ဒါပြည်တော်စုတဝန်လုံးမှာရှိနေတဲ့တပ်ဖွဲ့တိုင်းကိုကျွန်တော်တို့ကဒါဂုဏ်ယူစွာပေါ့နော်share ချင်တယ်မျှဝေပေးချင်တယ်စကိုင်းမှာရှိတဲ့တပ်ဖွဲ့တွေမကွေးမှာရှိတဲ့တပ်ဖွဲ့တွေကလည်းဒီလိုခက်ခဲတွေကြုံရမှာပဲပေါ့နော်ဒါပေမဲ့ဒီအားမငယ်ဖို့လို့တလို့တတ်နိုင်တဲ့လောက်ပေါ့နော်စူးစီးဖို့ညီညွတ်ကြဖို့ဒါနံပါတ်1ပေါ့နော်ကျွန်တော်တို့ပြတဲ့ဥပမာဖြစ်တယ်နံပါတ်2ကတော့ဒီလိုပြယုံနဲ့ပေါ့နော်တော်လိုင်းရေးတောက်ခံယုံနဲ့ကျွန်တော်မပြီးဘူးတော်လိုင်းရေးမှာအောင်မြင်မှုကိုကျွန်တော်တို့ရအောင်ဖန်တီးရမယ်အဲ့ဒီအတွက်ကိုခုနကျွန်တော်တို့ပြောတဲ့အုပ်ချုပ်ရေးတွေမှာကျွန်တော်ပါရတော့မယ်နော်နိုင်ငံရေး legitimacy ဘယ်နေလာလဲဒီအာဏာတုံးမှခင်ဗျားတို့အုပ်ချုပ်နေလားလို့ကျွန်တော်တို့ဝေဖန်ဆရာတွေရှိနိုင်တယ်ဒါပေမဲ့ဒါမတနိုင်ဘူးဘာဖြစ်လို့လဲဆိုတော့လူထုတွေလိုအပ်နေတဲ့အုပ်ချုပ်ရေးလူထုတွေလိုအပ်နေတဲ့ကာကွယ်ရေးတွေကိုကျွန်တော်တို့ကဒီနေ့အချိန်မှာလုပ်ပေးရမယ်ပြီးရင်တော့အဲ့ဒါကိုလည်းကျွန်တော်တရားမျှတစွာနဲ့လုပ်ပေးရမှာပေါ့နော်ဒလန်တွေကိုဖမ်းပြီးမှတားတဲ့ကိစ္စတွေကျွန်တော်တို့မှလည်းဖြစ်ခဲ့တဲ့ဒါပေမဲ့ကျွန်တော်တို့ဒါကိုပေါ့နော်အတတ်နိုင်ဆုံးဖြည့်ရှင်းဖို့ကြိုးစားတယ် war prisoner ပေါ့နော်ဒီစစ်မြေပြင်မှာဖမ်းခံရတဲ့လူကိုကျွန်တော်မတတ်ဘဲနဲ့ချုပ်ထားတဲ့ဟာမျိုးတွေအကျဉ်းထောင်တွေကိုဖွင့်ထားတဲ့ဟာမျိုးတွေဟိုကျွန်တော်လုပ်နေတယ်ဒါကဘာကိုပြရလဲဆိုတော့ကျွန်တော်တို့ရဲ့အုပ်ချုပ်ရေးကစစ်ကောင်စီရဲ့အုပ်ချုပ်ရေးထက်တာရမယ်လူထုတွေကိုကျွန်တော်တို့တကယ်ပဲပေါ့နော်ဒီတရားဥပဒေစိုးမိုးရေးတစ်ခုပေးနိုင်ရမယ်ဆိုတော့ဟာကိုကျွန်တော်တို့ရအောင်ပြမှာဖြစ်လို့ရအောင်တည်ဆောက်မှာဖြစ်တယ်အဲ့ဒီတွဲကတနိုင်ငံလုံးတွဲကဒါအောင်မြင်မှုပေါ့နော်ဒီပြည်နယ်နဲ့တိုင်းမှာအခြားသောပြည်နယ်တွေမှာဒါတွေရှိပြီးသားဖြစ်ပါတယ်ဒါပေမဲ့ဒါကျွန်တော်တို့ရဲ့ຫນွေဦးကာလမှာကျွန်တော်တို့ကဥပမာကောင်းတစ်ခုပေါ့နော်ကျွန်တော်တို့ပြမှန်းနေမှာဖြစ်တယ်ဒီဥပမာကောင်းအပြင်ပေါ့နော်တနာကမှာလည်းဒီ Federal ကိုတွားရမယ်ဆိုတဲ့ဟာကဒီခေါင်းဆက်တိုင်းမှာပေါ့နော်ဒါရှိရမယ်ကျွန်တော်တို့အငင်းပွားဆရာတွေအများရှိနိုင်တယ်ဥပမာဆိုဗမာပြည်နယ်ဖွဲ့စည်းတင်တယ်မဖွဲ့စည်းတင်ဘူးဘူရောရဲ့အာဏာပြည်နယ်ရဲ့အာဏာဘယ်လောက်ပေးမလဲဆိုတာကတော့အများကြီးစကားများနိုင်အောင်မဲ့ကိစ္စတွေဖြစ်တယ်ဒါပေမဲ့ဒီနေ့ဒီချိန်မှာလိုအပ်နေတာကတော့ပြည်နယ်ရဲ့အုပ်ချုပ်ပိုင်ခွင့်ကိုကျွန်တော်တို့ဘယ်လောက်ထိကျင့်သုံးဖူးလဲဘယ်လောက်ထိပေါ့နော်ဒီကောင်းမွန်တဲ့ policy နဲ့ကျင့်သုံးနေတယ်လဲဆိုတာကိုကျွန်တော်တို့တကယ်ပြနိုင်ရင်တော့အနာဂတ်အတွက်ကလည်းဒီဟာအဖြေပဲပေါ့နော်ပြန်နှုတ်ယူလို့မရတဲ့အာဏာတချို့ကိုကျွန်တော်တို့ပြည်နယ်ကိုပေးရတော့မယ်ပြီးရင်တော့ပြည်နယ်ကိုပေးချင်းဒီပြည်တော်စုကိုအာဏာရအောင်ပေါ့နော်ကျွန်တော်တို့ကာကွယ်ခြင်းလည်းဖြစ်တယ်ဆိုတဲ့ကောင်းဆက်တွေလူတွေပူနားလည်လာလိမ့်မယ်အဲ့ဒီချိန်မှာကြာရင်တော့ကျွန်တော်တွားချင်တဲ့ Federal ကိုကျွန်တော်တို့ဖြောက်ဖြူနေပို့တွားနိုင်မယ်အဲ့တော့ဒီခုနပြောတဲ့ Greeny KNDF ရဲ့တည်ဆောက်မှုဒီပြည်တော်စုတဲ့အကျိုးပါရှိလဲဆိုရင်တော့ KNDF တည်ဆောက်နိုင်တဲ့အရာတွေအားလုံးဒီ
ပြည်တော်စုတဲ့ဆံပြတ်တစ်ခုဖြစ်အောင်ကျွန်တော်တို့ကြိုးစားရတယ်ပြီးရင်တော့ပြည်တော်စုတစ်ခုလုံးဖြစ်တဲ့အရာကဒါပဲဖြစ်တယ်ဆိုတာကိုလည်းကျွန်တော်တို့ပြန်ပြီးမှပြတဲ့အတွက်ခုနပြောတဲ့ဒီလက်ရှိကာလမှာလည်းအကျိုးရှိသလိုနောင်ကာလမှာလည်းအများကြီးအကျိုးရှိမဲ့နိုင်ငံရေး platform မျိုးဖြစ်ပါတယ်လို့တော့ပြောချင်ပါတယ်ခင်ဗျာဟုတ်